အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဆက်ကူတက်ပဲဖြစ်ပါတယ်ဗျာဒီနေ့မှာတော့ငွေတွေသိမ်းချီဝင်စင်မယ်လူချင်းနဲ့ဆန္ဒတွေကိုပြမြောက်စင်မယ်ခံမရအကျင့်စင်တွေတခုအကြောင်းမဆွမြောက်မြောက်ပြီးမှဖြစ်ပါတယ်အဲ့တော့ခံမရအကျင့်စင်ဆိုတော့အခက်ကြီးလာလို့မထင်ပါနဲ့အလွယ်လေးနဲ့အရန်ကိုထျောက်တဲ့နေလေးတခုမြောက်ပြီးမှဖြစ်ပါတယ်ခင်ဗျာအဲ့တော့မိသူမဆိုးမိသားသမီးဆိုမိသည့်ဘာသာမဆိုးအားလုံးလုံးလို့ရတဲ့အစီအစဉ်တွေတခုပဲဖြစ်ပါတယ်အရန်လွယ်ပြီးအရန်အကျိုးရှိပါတယ်ဗျာမဆွမြောက်လက်တွေလည်းစံသက်လုံနိုင်ပါတယ်တခုလို့ရှိတယ်ဒီစံသက်နေကိုလုံမယ်ဆိုလို့ရှိရင်တရားရဂန်တို့ယုံကြည်မှုရှိပြီးတကယ်ယုံကြည်ဆိုမှစလုပ်စေချင်ပါတယ်အဲ့တော့မယုံကြည်နဲ့လုံလို့ရှိရင်လိုအပ်တဲ့ဘက်တွေဖြစ်မှာဆိုလို့ပေါ့နော်အဲ့တော့ကျွန်တော်တို့တွေဘာလုပ်အောင်လဲဆိုတော့ကျွန်တော်တို့တွေညဘက်မှာအချိန်ကတော့အချိန်အပြည့်ညဘက်မှာလုပ်မယ်ညဘက်အိတ်ခါနေမှာလုပ်မယ်ဘာလို့လဲဆိုတော့စာရွက်အဖြူလေးရှေ့ရွယ်ပဲလုပ်မယ်ဒီလိုမျိုးစာရွက်အဖြူလေးနော်အဲ့တော့ဒီစာရွက်အဖြူကတော့ site ဘလောက်နေနေရတယ်ကြီးတိကိစ္စမရှိပါဘူးစာရွက်အဖြူဖြောင်လေးဆိုရင်ရပါပြီရှေ့ရွယ်လုပ်ပါမယ်အဲ့တော့လောမှာတော့ရှင်းညပဲဖြစ်ပါတယ်ဒါကြောင့်မလို့စာရွက်ရှေ့ရွယ်လုပ်ခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဘာလုပ်အောင်လဲဆိုတော့ဒီညမှာအဲ့တော့ဒီစာကြောင်ရှစ်ကြောင်ရေးရမယ်စာကြောင်ရှစ်ကြောင်ကိုဖြစ်ချင်တာတွေပဲထပ်တူညီတဲ့စာကြောင်ရှစ်ကြောင်ပေါ့ဗျာဥမာမစ်ဆွေညာဒီပေါ့ကျင်နေဆိုရင်လည်းဒီပေါ့ရပါလို့ဒီပေါ့ရပါလို့ဒီပေါ့ရပါလို့မဟုတ်ဘူးဗျာကျွန်တော်ကောင်မလဲကျွန်တော်ပြန်ချစ်စေချင်တယ်ဆိုလို့ရှိရင်လည်းမနေ့ကျွန်တော်ပြန်ချစ်ပါစေမနေ့ကျွန်တော်ပြန်ချစ်ပါစေအဲ့လိုမဟုတ်ဗျာကျွန်တော်အကျွေးများနေလို့ဗျာအကျွေးချစ်ချင်တယ်အကျွေးချစ်ပါစေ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 ဆရာကြီးကျွန်တော်အကျွေးရတာရှိတာမရသေးဘူးခရတိအကျွေးတွေရပါစေအကျွေးရပါစေအကျွေးရပါစေစသဖြင့်ကိုဖြစ်ချင်တာကိုရှစ်ကြောင်ရေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်မစ်ဆွေလည်းဆရာကြီးကျွန်တော်ကနားသာလေးနေနေဆရာကြီးလာသာတွေတိုးကျင်နေဆရာကြီးရတယ်လာသာတွေတိုးပါသေးလာသာတိုးပါသေးလာသာတိုးပါသေးလာသာတိုးပါသေးကိုရှစ်ကျင်းရေးမယ်အဲ့တော့တချို့ကလည်းဆရာကြီးကျွန်တော်တလောက်ကိုကျွန်တော်၅သိန်းရတယ်ဆရာကြီးကျွန်တော်တလောက်10သိန်းလောက်လိုချင်တယ်တချို့လည်း30ရတယ်ဆရာကြီး30လောက်လိုချင်တယ်ချို့လည်း30ရတယ်ဆရာကြီး30လောက်လိုချင်တယ်စသဖြင့်ကျွန်တော်တို့တွေကိုယ့်ရဲ့လိုရင်းစံနဲ့ကိုတယောက်နဲ့တယောက်တူမတော့မဟုတ်ပါဘူးဒါပေမဲ့အားလုံးတူညီကြတာကတော့ကျွန်တော်တို့ငွေကြေးအဆင်ပြေဖို့ဖြစ်ပါတယ်အဲ့တော့ကိုဖြစ်ချင်တဲ့ကိုတစ်ခုရေးပါဟိုကျွန်တော်ကတော့ဥပမာတစ်ခုအနေနဲ့ကျွန်တော်ရေးပြလိုက်မယ်နော်ဟုတ်ဒီလားတင်းတရားရပါစေပြီကျွန်တော်ဥပမာရေးလိုက်မယ်နော်အဲ့တော့ရှစ်ကြောင်းကိုကျွန်တော်တို့ပြည့်အောင်ရေးရမှာပေါ့နော်အတူတူပဲရေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီလားသိန်းတရားရပါစေဆိုပြီးကျွန်တော်ဥပမာအနေနဲ့ကျွန်တော်ရေးလိုက်မယ်နော် Okay အဲ့လိုမျိုးလေးတွေပေါ့နော်စင်တူပေါ့နော်အတူတူပေါ့နော်ကျွန်တော်မိစေမြတ်ကိုဖြစ်ချင်တာကိုကိုရေးနော်အဲ့တော့အဲ့တချောင်းအဲ့တချောင်းတွေကိုပဲရှစ်ခေါက်ရေးရမှာပေါ့နော်ကျွန်တော်ဒီမှာတချောင်းတွေပဲရှစ်ခေါက်ရေးထားတယ်ဒီလားသိန်းတရားရပါစေဒီလားသိန်းတရားရပါစေဒီလားသိန်းတရားရပါစေဆိုပြီးကျွန်တော်တချောင်းတွေကိုရှစ်ခေါက်ရေးထားတယ်မိစေမြတ်လည်းကိုဖြစ်ချင်တာကိုကိုရေးမယ်နော်ကိုဖြစ်ချင်တာကိုကိုရေးမယ်မိစွေများကဟိုအကျွေးလိုချင်ရင်လည်းအကျွေးရပါစေကျွေးရပါစေရေးမယ်အကျွေးများနေရင်အကျွေးကြည့်ပါစေကျွေးကြည့်ပါစေရေးမယ်နော်အဲ့လိုရေးမယ်ရှစ်ကြောင်းပေါ့နော်မိစွေကိုချက်တယ်ကိုရေးနော်ဒါကျွန်တော်ဥမာရေးပြတာပါအဲ့တော့အဲ့လိုရေးမယ်ရေးပြီးလို့ရှိရင်ဒီဘက်မှာကျွန်တော်တို့ရှစ်သုံးလုံးအကြီးကြီးမယ်နော်8ပေါ့နော်အင်္ဂလိပ်လို8ပေါ့နော် 8 အဲ့တော့ကျွန်တော်တို့ဒီဘက်နောက်မှာ8သုံးလုံးရေးမယ်ဒီဘက်မှာကိုဖြစ်ချင်တာကို6ခေါက်ရေးမယ်ရှိခောက်ရေးပြီးလို့ရှိရင်ကျွန်တော်တို့တွေကိုယ့်ရဲ့ခေါင်းစုပ်တဲကိုတရားလေးကိုထည့်ပြီးတော့စွန့်ထည့်ပြီးတော့ထားမှဖြစ်ပါတယ်ကိုယ့်ရဲ့ခေါင်းစုပ်အောက်ထဲမှာထားမယ်တခုလို့ရှိတယ်ဒီစင်လေးကိုမလုခင်ခေါင်းစုပ်လေးကိုတေချာရှော့ဖုတ်ပေးထားမှဖြစ်ပါတယ်ခေါင်းလေးလည်းရေမွေးလေးဆုပ်ပေးထားမှနော်ခေါင်းစုပ်ကိုရှော့ဖုတ်ထားမယ်ခေါင်းလေးကိုလည်းရေမွေးလေးဆွထားပေးမယ်ဒီစင်လေးကိုညအဲ့ရောင်ဝင်ခန်းကြီးလောက်ပါမယ်ခင်ဗျာအဲ့တော့တရားလေးကတော့ရှင်းညလောက်မှဆိုတော့စာရွက်ကလည်းရှင်းရွက်လိုပါမယ်ဗျစာရွက်ကရှင်းရွက်လိုမယ်အဲ့လိုမျိုးပဲကျွန်တော်တို့တွေဒီလိုပုံစံတိုင်းရေးရမှာဖြစ်ပါတယ်ရေးပြီးတာနဲ့ဒီဟာလေးကိုကျွန်တော်တို့ကပြန်ပြီးတော့ကျွန်တော်တို့တွေပြန်ကိုယ့်ကိုပြန်ဆိုးမှဖြစ်ပါတယ်ကိုယ့်ကိုပြန်ဆိုးမယ်နော်ရေးပြီးတာနဲ့ကိုယ့်ကိုပြန်ဆိုးမယ်ဒီလာသိနေရပါသေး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 ဆိုပြီးတော့အဲ့လိုမျိုးလေးလေးနက်နက်လေးပြင်းလေးဆိုးမယ်ပြီးလို့ရှိရင်ဒီဘက်မှာလည်းအဲ့သုံးလုံးရေးမယ်ပြီးရင်စာရွက်လေးကိုအဆင်ပြေလို့ခောက်ပြီးတော့ကိုယ့်ရဲ့ခေါင်းအောက်ထဲကိုထည့်ထားမယ်အဲ့တော့နောက်ညရောက်လို့ရှိရင်လည်းနောက်တစ်ရက်ကိုလည်းဒီပုံစံတိုင်းရေးမယ်ရေးပြီးတာနဲ့ကိုရေးတာကိုရေးတာထားစာအောင်အားလုံးကိုကိုပြန်ဖတ်မယ်ပြန်ဖတ်မယ်နော်ကိုပြန်ဖတ်ပြီးမှထည့်မယ်နော်ဟာကိုဒီလာသိန်းရောက်တယ်ဒီလာသိန်းရောက်ပါသေးဒီလာသိန်းရောက်ပါသေးဆိုပြီးရေးပြီးတော့အားလုံးဆိုပြီးလို့ရှိရင် 888ဆိုပြီးတော့အားလုံးဖတ်ပြီးလို့ရှိရင်နော်တခါခေါင်းနဲ့ထည့်မယ်အဲ့တော့ရှင်းညဆိုတော့စာရွက်ရှင်းရွက်လိုပါမယ်အဲ့တော့ရေးပြီးလို့ရှိရင်ဒါဆိုရင်ရှင်းညပြီးတာနဲ့ကိုရဲ့မြောက်နေ့မှာတော့ကျွန်တော်တို့တွေကိုရဲ့မြောက်နေ့ညမှာပဲကျွန်တော်တွေ8ไอ้กองเนี่ยถ่ายได้สายย่อยๆอารมณ์ก็ปลี่ยนอยู่มั้ยปลี่ยนอยู่พี่รออารมณ์ก็อสานี่เปลี่ยนผ่านมาဖြစ်ပါတယ်อารมณ์ตะยั่วจีนสีก็อสานี่เปลี่ยนผ่านมั้ยเออกูยีได้ได้หาเลียวตะยั่วจีนสีอสานี่เปลี่ยนผ่านมั้ยโหเจอเมษุเมียกูยีได้กูผ่านป่ะเนาะดีละตีนเนี่ยยาบาดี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 888เอลโลမျိုးအဲ့လိုမျိုးဆိုအဲ့လိုမျိုးဖတ်ပြီးနောက်တစ်ရက်လည်းအဲ့တိုင်းပဲရှစ်ရက်ဆိုတော့ရှစ်ခါဖတ်မယ်ရှစ်ခါဖတ်ပြီးတာနဲ့အဲ့ဒီစာချုပ်တွေအားလုံးကိုကျွန်တော်တို့တွေ
ယူမယ်ယူပြီးတော့ကျွန်တော်တို့တွေအင်ရှုကိုသွားပြီးတော့မီရှုလိုက်ပါမယ်အင်ရှုသွားပြီးတော့ကျွန်တော်တို့ခွက်ကလေးတစ်ခုနဲ့ခံတာနော်အောက်မှာပြာခွက်လေးဖြစ်ဖြစ်ပကံလေးဖြစ်ဖြစ်တစ်ခုခံပြီးရှုလိုက်မယ်ရှုလိုက်ပြီးလို့ရှိရင်အဲ့ဒီမှာပြာတွေရှိမယ်အဲ့ပြာတွေတဲ့ကိုလက်ဖွားတွေထည့်လိုက်မယ်ပြာတွေကိုလက်ဖွားကိုထည့်လိုက်ပြီးတော့ကျွန်တော်တို့တွေလေဘရဲကိုတိုက်တယ်လေတိုက်တဲ့ရက်ကိုအသားလေးမုတ်ထုတ်လိုက်မှဖြစ်ပါတယ်သဘောကတော့ကျွန်တော်တို့ဒီဖြစ်ချင်တဲ့အရာတွေကိုကျွန်တော်တို့ကျွန်တော်ဒီပေါ့နော်ဒီကဘာမြကြီးမှာကျွန်တော်တို့ဆန္ဒဖြစ်ဖြစ်နိုင်တဲ့အရာတစ်ခုရှိတယ်အဲ့ဒီကဘာမြကြီးရဲ့ဆွေရတစ်ခုကိုကျွန်တော်တို့လိုချင်တာဖြစ်ချင်တာတွေစူတောင်းတာတွေကိုပြဖြစ်ကျွန်တော်တို့တွေသူတို့စီရောက်အောင်ပို့ပစ်လိုက်တဲ့သဘောပေါ့ဗျာအဲ့ဒါဆိုရင်သူတို့ကကျွန်တော်တို့လိုရင်းနေဖြစ်ချင်တာတွေကိုကျွန်တော်တို့သဘောတူပြီးတော့ကျွန်တော်တို့လိုချင်နေဖြစ်ချင်တာတွေကိုဖန်တီးပေးပြီးတော့တစ်ခုမှတစ်ခုရတဲ့ရကြုံတစ်ခုဖန်တီးပေးပါလိမ့်မယ်အဲ့လိုမျိုးနဲ့ကျွန်တော်တို့လိုရင်းစံတာတွေကိုဖြစ်နေမှာလေခင်ဗျာတစ်ခုတော့ရှိတယ်စားလုတ်ပြီးဆိုကလေးကောရေးပြတာနဲ့ညအိတ်တဲ့ခါမှလဲဟာငါတတိလတင်းကြရတယ်မဆိုလို့ရှိရင်ကိုကိုစဉ်းစားမယ်ပုံနော်ဟာငါတင်းတရာရလို့ရှိရင်ဘာလုတ်မယ်ဘာလုတ်မယ်ဥမာထိပေါက်ကျင်တဲ့မိထိပေါက်ပါစီတို့ရေးတဲ့မိတ်ဆွေများတယ်ဟာတထိပေါက်လို့ရှိရင်နော်ငါဘာတွေဝယ်မယ်ဘာလုတ်မယ်ဟိုနေရာလုမယ်မိဘကိုပေးမယ်စားသဖြင့်စေကူးရင်မယ်ဥမာဆိုကြပါစို့အကျွေးကြည့်ခြင်းအကျွေးကြည့်ပါစီဆိုပြီးရေးတဲ့မိတ်ဆွေများလဲဟာငါအကျွေးကြည့်သွားရင်နော်ငါနောက်တခါအကျွေးတွေတောင်ထမလို့တော့ဘူးအဲငါဘာစီဝါးကြီးထလုတ်မယ်ငါဆူတာတဲ့ဟာလေးကြီးငါဘာစီဝါးကြီးထလုတ်မယ်ငါတဲ့ဘာအဲ့လိုမျိုးပေါ့နော်စိတ်ကူးရင်ပြီးတော့ကိုရည်ရတဲ့အကြောင်းအရာလေးကိုတကယ်ဖြစ်နေပုံစံမျိုးနဲ့စိတ်ကူးယဉ်ပြီးတော့အဲ့အိမ်မှာဖြစ်ပါတယ်။ကိုရည်ရတဲ့အကြောင်းအရာဘယ်အကြောင်းအရာမှမကိုမစိုး။စိတ်ကူးယဉ်ပြီးတကယ်ဖြစ်နေပုံစံမျိုးနဲ့အဲ့အိမ်မှာဖြစ်ပါလေဗျ။ရှေ့ရွက်ရှင်ညာရေးမယ်။ကိုရဲ့မြောင်ညာနေမှာတော့ယူပြီးတော့မီရှုမယ်။မီရှုပြီးတော့လေတက်ရဘက်ကိုပြာလေးကိုအဲ့မီရှုပြီးပြာလေးကိုကိုလက်ဖွားတဲ့ထက်ထပ်ပြီးလေးဖယ်ရတဲ့တိုက်တဲ့ရက်လေးကိုအသာလေးလေးနဲ့ပါဇက်နဲ့ဖူးဖူးနဲ့ဆိုမုတ်ထုတ်ပြီးတော့ကိုရဲ့လုံရင်ဆန္ဒတွေကိုကိုသူတို့စီပေါ့နော်အဲ့လိုလောကကြီးရဲ့ဆက်ကြောရာကြီးရဲ့တနေရာမှာကျွန်တော်တို့ကိုငွေပေးနေတဲ့လူစီတယောက်ယောက်စီကိုစွမ်းအားတစ်ခုခုရတော်လို့ကျွန်တော်တို့ပို့ပလက်တဲ့သဘောပါတယ်သဘောတော့ကျွန်တော်တို့နဲ့လောကကြီးနဲ့ချိဆက်လိုက်တဲ့သဘောပေါ့နော်ဒါဆိုရင်သူတို့ကကျွန်တော်တို့ကိုပြန်လည်ပြီးတော့ကိုငွေပေးပါလိမ့်မယ်ဗျအဲဒါတော့အလွယ်ဆုံးနည်းလေးပဲဖြစ်ပါတယ်ကဲမိတ်ဆွေများနားမလည်လားမရှင်းတယ်များရှိနေခုံမမမေးခဲ့ရေးခဲ့လို့ရပါတယ်ခင်ဗျကျွန်တော်ချင်းချင်းပဲပြန်လည်မြောက်ပေးပါတယ်အားလုံးကျေးဇူးတင်ပါတယ်ဗျမိတ်ဆွေအားလုံးပဲအစီအမံကြပါသည်အချင်းညပြပဲလောက်မှာနော်ကဲအားလုံးပဲစီမံပြေတာမေးခဲ့ပါဗျာစီမံတဲ့ကျွန်တော်ဗီဒီယိုလို like ဆက်ဝင်လို့ပေးခဲ့ပါခင်ဗျာမေးစရာအားလုံးပဲအကျွေးကြီးအကျွေးရပါသည်စကြဝဠာကိုကြမှာရှိကြပါသည်ငွေကြီးအစီအမံကြပါသည်ဗျာ